ပဲအချိန်ရဖြည့်ပေးမှာပဲနော်အဲ့တော့ကြောင့်မို့တိခံမယ်ဗျာချစ်တယ်ဗျာနော်ချစ်တယ်ဟုတ်ပြီလားနော်လိုက်ကြည့်လိုက်လေဟုတ်လားမဟုတ်လားမင်းငါကြီးကျယ်ပြောတာမှမဟုတ်တယ်ငါလက်ရှိမှာ YouTube နာတူတီနဲ့ပတ်သက်တော့လက်ရှိမှာ view အများဆုံးဖြစ်နေတယ်အရင်လိုတော့ like ကြမလွင်ဘူးနော်ခဏလေးလွင်တော့ view အများဆုံးဖြစ်နေတယ်နော်အဲ့တော့ကြောင့်မလို့နောက်ပိုင်းအားရင်3လပိုင်းနောက်ပိုင်းလောက်ဆိုတော့အေးဆေးပြန်လွင်မှာနော်ပြောချင်တာအားလားဟုတ်ပြီလားနော်ကိုပေါ့ကိုပဲအေးဆေးနေမယ်ဗျာကိုဘွားနဲ့ကိုပဲနေတိုင်းကျင်တဲ့ဆရာကြီးဟုတ်တယ်မလားနော်ဘာလို့မှလဲလုံနေတဲ့လုပ်ငန်းတစ်ခုပေါ်မှာသူများထက်နံပါတ်1နေရာမှာနေရတယ်ဗျာ view အများဆုံးနဲ့ကြည့်ရှုသူအများဆုံးဟုတ်တယ်မလားအဲ့ဒါကိုကျွန်တော်ကလိုက်ပြီးဘာလို့ရန်လိုက်ဖြစ်နေမှာလဲဒေါသတွေထွက်နေမှာလဲတိခံမယ်ချစ်တယ်ကိုလုံးမယ်ဟုတ်တယ်မလားဟုတ်ပါတယ်လက်ရှိမှာဒါဒူရီလောကရွှေမိုးဆိုတာဟာကျွန်တော်ပေါ်တာပါပဲเนาะရွှေမိုးဖောက်တဲ့လမ်းမှာဒီလမ်းเนาะဒီလမ်းရွှေမိုးဖောက်တဲ့လမ်းဒီ YouTube မှာဒူရီကိုစလုပ်တာရွှေမိုးเนาะရွှေမိုးဒူရီစ YouTube မှာဒူရီကိုစလုပ်တာသူဖောက်တဲ့လမ်းเนาะဟာကျွန်တော်တို့ရဲ့ဒါစီနီယာဗျာเนาะဒီကောင်ကလွဲလို့ကျွန်တော်ဒီကောင်တော့ကျွန်တော် respect ထားတယ်ကျန်တဲ့ကောင်တော့လက်ရှိဒူရီလောကဘယ်ကောင်မှ respect မထားဘူးကျွန်တော်ကနော်နော်ဒီကောင်လည်းကန်ကောင်းတယ်ဒီကောင်လည်းကန်ကောင်းတဲ့ထဲမှာပါတယ်နော်အဲ့ဒါလက်ရှိရဲကျွန်တော်ပြောတာကိုလက်ခံတူးဒီလာ YouTube မှာ like ကိုစလွှင့်ပြီးတော့ဒီလမ်းကိုစဖောက်တာရွှေမိုးနော်နောက်မှဘလုတ်တဲ့ကောင်တွေကအဲ့ဒါကိုတချို့ကရဲပြောမယ်ဆိုကျေးဇူးရှင်ကိုမေ့နေရပေါ့ဗျာနော်ကျေးဇူးရှင်ကိုမေ့ပြီးတချို့ကမန်နေတက်ရှားကြီးပေါ့သူတို့လိုင်းမှာဩအဲ့လိုကောင်တွေကြည်လေကြာမခံပါဘူးဒီနေရာမှာနော်ကဲအားလုံးပဲမင်္ဂလာပါစကားများလိုက်တာတဲ့မပြီးတော့ဘူးတဲ့ဟုတ်ကဲ့ကျွန်တော်ကတော့စကားနည်းနည်းများတယ်ဗျာအစင်မပြေမကြည့်ပါနဲ့နော်ကိုเจ้าကိုပြောတာကျွန်တော်သူများเจ้าပြောတာမဟုတ်ဘူးနော်ကိုเจ้าကိုပြောတာပါသူများเจ้าပြောတာမဟုတ်ပါဘူးဟုတ်ပြီလားနော်တချို့လက်ရှိဒူးဒီလောကမှာတချို့တွေဖင်ရနေတဲ့ကောင်တွေကိုပြောတာဗျာမြန်မာစကားပြောရရင်နော်သူများဖောက်ထားတဲ့လမ်းပေါ်မှာနောက်မှရှောက်လာပြီးတော့ပေါ့နော်ဒါရွှေမိုးနဲ့ကျွန်တော်ဆိုတစ်လပဲကွာတယ်ကျွန်တော်ပထမ live မလွှင့်ဘူး YouTube မှာ live မလွှင့်ဘူးဟေ့အောင်ငါ live မလွှင့်ဘူးအဲ့ကောင်ကျွန်တော်ပြောတာဟေ့အောင်မင်းလို့လွှင့်နောက်သူကိုယ်တိုင်ကျွန်တော်ပြောသွားတာ900ဆိုင်ပါပေါ့ဗျာနော်ဒီကောင်ဆက်လိုက်ဝယ်တယ်ကျွန်တော်ကုန်းဝယ်နေတယ်ဟေ့အောင်မင်းလို့ဆိုပြီးတော့မင်းလည်းအောင်မြင်ပါတဲ့ဒီကောင်ပြောသွားတဲ့စကားပေါ့နော်ဒီအဲ့ကောင်လည်းလို့ကျန်တဲ့လက်ရှိဒူးဒီလောကမှာဘယ်ကောင်မှကျွန်တော် respect မထားဘူးနော်အဲ့တော့ကျွန်တော်လက်ရှိ YouTube မှာမိတ်ဆွေတို့မသိရင်မှတ်တာကျန်တဲ့ကောင်တို့လိုက်ပြီးတော့ဆရာကြီးလုံနေတာကိုဆရာကြီးမထင်နဲ့လက်ရှိ YouTube ပေါ်မှာလုံးဝဒီလမ်းကိုစဖောက်ခဲ့တာအိုက်ကောင်နော်အဲ့ဒါကိုမှတ်ထားဖို့ပဲလို့တယ်ဟုတ်ပြီလားနော်မှန်တာကိုပြောတာနော်အဲ့ဒါကိုတချို့ကမနေ့တနေ့မှလုပ်တဲ့ကောင်တွေကအဲ့ဒါကို free တွေတက်ပြီးသူတို့ဆရာကြီးပေါ့ဗျာနော်တီးတင်တီးထိုက်တာကိုပြောထားတာတီးတင်တီးထိုက်တာကိုကျွန်တော်ဒါမိတ်ဆွေတို့ဒူးဒီလုံနေတဲ့လူတွေအားလုံးကိုကျွန်တော်ဒါပြောပြတာနော်အဲ့တော့တချို့ကောင်တွေကဒူးဒီလုံးတဲ့ကောင်တွေတချို့ကကောင်တွေကသူတို့ဆရာကြီးထင်တယ်နော်သူများဖောက်တဲ့လမ်းပေါ်ရှောက်တဲ့ကောင်တွေကနော် respect မထားဘူးနော်ဟုတ်ဆိုလိုက်ကိုတိုက်ခိုက်တယ်ပေါ့ဗျာဟိုတိုက်ခိုက်ဒီတိုက်ခိုက်ဟိုလူထဲ့ပြောဟိုအကြောင်းထဲ့ပြောဒီအကြောင်းထဲ့ပြောနော်ကျွန်တော်အကြောင်းကျွန်တော်ထိလာမှကျွန်တော်ပြောတာရင်တော့ကျွန်တော်မထိရင်ကျွန်တော်သူများအကြောင်းထဲ့မပြောဘူးနောက်တစ်ခုကလည်းအခုလဲကျွန်တော်ကိုနည်းနည်းထဲ့ပြောလာတယ်ကျွန်တော်ကြားတယ်နော်ဒါပေမဲ့ကျွန်တော်သိတာတစ်ခုကအနေထားတစ်ခုကအချိန်အဖြေပေးသွားလိမ့်မယ်နော်အခုလဲကျွန်တော်ကိုပြောတဲ့ကောင်လဲကျွန်တော်ကိုမမိပါဘူးနော်ဟုတ်ပြီလားကဲငါထဲမှာချောင်းသမားတွေများတယ်နော်ငါထဲမှာချောင်းသမားတွေများတယ်ကနန်းမဲ့ပြောခိုင်းနေတယ်ဘလို့ဖြစ်တာလဲအရင်လိုလိုက်တွေကြာကြီးပြန်လွင့်မှာ3လပိုင်းဆိုကျွန်တော်အလုပ်ပြီးပြီပေါ့နော်အလုပ်
လုံးနေရလုံးကိစ္စလေးရှိလို့နေရောညောကျွန်တော်မအားတာနော်ဘလို့ဖြစ်တာလဲတိုက်ပြီးကို့မှာမအားနေဘူးဆိုရင်လည်းမကြည့်ပါနဲ့လားဟုတ်တယ်မလားနော်ဘလို့ဖြစ်တာလဲလာစိုးမိုးနေတယ်လားရောနော်ကျွန်တော်နေတိုင်းကိုခဏလေးပဲပြောတာပါဒီနေ့ကကျွန်တော်စကားလေးနည်းနည်းမိတ်ဆွေတို့ပြောပြတာပါနော်ကိုတို့မတို့ပါလေလုံးပြီခဲပါကျွန်တော်ချစ်ပါတယ်ကျွန်တော်ပဲဘယ်လိုပြောရမလဲကျွန်တော်ပဲရှော့ပါတယ်အားလုံးချစ်ပါတယ်ဗျနော်အားလုံးချစ်ပါတယ်နော်ဒီနေ့ကဒီညလိုက်ကလေး9မိနစ်10မိနစ်လောက်တော့ပို့သွားတယ်ဗျာတိခန့်ပေးပေါ့နော်ဘယ်လိုဖြစ်တာလဲကိုတို့မတို့ကလုံးပြီကဲစလိုက်မယ်နော်ကဲအားလုံးကျေးဇူးတင်ပါတယ်နော်အားလုံးပဲနော်အားလုံးပဲနော်ပြောချင်တာတစ်ခုကကိုလင်းကိုဟာအเจ้าမှလာမပြောနဲ့ကျွန်တော်နော်ကျွန်တော်ဆဲတာပဲဖြစ်ဖြစ်ဗလိန်တာပဲဖြစ်ဖြစ်နော်အမှကျွန်တော်ဒါဖုန်းနဲ့ဆက်ပြီးတော့ကျွန်တော်သတင်းပေးနေတဲ့လူတချို့နော်ကျေးဇူးတင်ပါတယ်နောက်မပေးပါနဲ့နော်မပေးနဲ့ကျွန်တော်ကိုလင်းရဲ့စိတ်တက်ကိုမိတ်ဆွေတို့အခုပြောပြလိုက်ပြီဘာလဲဆိုတော့ရန်တိုက်တာလားဘာလားတော့မသိဘူးဗျာရန်တိုက်လည်းကြီးမဆိုင်ပါဘူးရန်တိုက်လည်းကြီးမဆိုင်ဘူးပြောချင်တာကကိုလင်းဒီကိုလုတ်ပဲကိုလုတ်တော့မှာကိုလုတ်ပဲကိုလုတ်မယ်ကိုလုတ်ကိုစူးစမ်းမယ်သိခံမယ်နော်ဟုတ်ပြီလားနော်ဒီလိုပဲကျွန်တော်အကြောင်းထဲပြောရင်ကျွန်တော်မနာလို့ပဲနော်သူထက်တာရင်မနာလို့ပဲဒါပဲရှိတယ်နော်ဟိုအမြင်ဆုံးမှာနေတဲ့ကောင်ကအောက်ကကောင်အကြောင်းစိတ်ဝင်စားဘူးဟာမှတ်ထားအပေါ်မှာရောက်နေတဲ့ကောင်ကအောက်ကလူတွေအကြောင်းစိတ်ဝင်စားဘူးအဲ့ဒါပဲသူထက်အပေါ်ရောက်နေလို့အောက်ကောင်ကအပေါ်ကကောင်စိတ်ဝင်စားနေတာဘလို့တက်သွားတာလဲသိကျင်လို့နော်ရှင်းလေးပဲဟုတ်ပြီလားနော်ကဲဟိုစတော့မလုပ်ပါနဲ့ဘာတွေမလုပ်တာဘာမှမလုပ်ဘူးအားလုံးချစ်တယ်အေးစေးပဲကဲအားလုံးပဲမင်္ဂလာရှိတဲ့တနင်္လာနေ့ညနေ4 နာရီခွဲကတော့ကျွန်တော်တို့3.1ဆိုတဲ့ကဏ္ဍနဲ့ share လုံးဝ okay မှာဆိုပြသွားပါပြီအဖွဲ့ဝင်ရောနေတဲ့ကောနော်လုံးဝ share ကြီးဗျာကျင်တဲ့အားရတယ်နော်ကဲကျွန်တော်မနက်ဖြန်73ရက်တလ73ရက်တလပိုင်း2026အင်္ဂါနေ့7နာရီတမိနစ်သွားမယ်နော်73ရက်တလပိုင်း2026เนาะကျွန်တော်ဒိတ်ပါပြောရင်เนาะ73ရက်တလပိုင်း2026အင်္ဂါနေ့12နာရီတမိနစ်ကိုကျွန်တော်ပြောပါတော့မယ်တေချာလေးကိစ္စနားထောင်ပေးပါကဲအားလုံးပဲဒူးဒီမာစတာလင်းဆိုတဲ့ YouTube channel ကနေပြီးတော့ကိုကမှအားလုံးကိုပြန်လည်ပြီးတော့နှွေးထွေးစွာကြိုဆိုလိုက်ပါတယ်အားလုံးပဲမင်္ဂလာပါအားလုံးပဲကိုလင်းရဲ့ဒူးဒီမာစတာလင်းဆိုတဲ့ YouTube channel ကိုအခုမှတွေ့တဲ့သူခုမှမြင်တဲ့သူကကိုလင်းကိုတွေ့ပြီးမြင်ဆိုရင် channel လေးကို subscribe မနှိပ်ရသေးတဲ့သူတွေကိုပြောရနော်မနှိပ်ရသေးနှိပ်ထားပါနှိပ်ပြီးသားကိုဒီမတွေကလည်းဒီဗီဒီယိုလေးကို 2D နဲ့ပတ်သက်တဲ့နေရာမှာ share လို့ရတယ်မှာ share ပေးပါမျှဝေလို့ရတယ်မျှဝေပေးကြပါကိုလင်းကိုချစ်တယ်ကိုလင်းကိုအားပေးတယ်ဆိုရင်တော့လက်မလေးနှိပ်ပေးထားပါဟုတ်ပြီလားလက်မလေးနှိပ်ပေးထားပါကောင်မလေးတွေကအသေးလေးတွေပြီးလို့ရတယ်စတာပါအားလုံးချစ်ပါတယ်နော်လက်မလေးမနှိပ်ရသေးလက်မလေးနှိပ်ပေးထားပါဟုတ်ပြီလားအစိုးမခံတဲ့ကိုကြီးကျွန်တော်ပြောစကားရှင်းရှင်းလေးဗျာကျွန်တော်အကြောင်းထည့်ပြောတဲ့ကောင်ကကျွန်တော်တိုက်ခိုက်ခြင်းတဲ့ကောင်ကသူ့ထက်မြင့်နေလို့အောက်ကကောင်ကအပေါ်အကြောင်းစိတ်ဝင်စားကျွန်တော်တို့ကအောက်ကကောင်တွေအကြောင်းစိတ်ဝင်စားဘူးเนาะကျွန်တော်ထက်အပေါ်ကကောင်တွေဆိုတော့ကျွန်တော်စိတ်ဝင်စားလိမ့်မယ်เนาะကျွန်တော်အကြောင်းပြောတဲ့ကောင်ကအဲ့ဒါကျွန်တော်အောက်ကကောင်မလို့သူများအကြောင်းအပေါ်ကကောင်စိတ်ဝင်စားတာအပေါ်မှာရောက်နေတဲ့ကောင်တွေကသူများအကြောင်းစိတ်ဝင်စားဘူးကျွန်တော်ကเนาะကိုယ့်လိုကိုလုံနေတာစိတ်ဝင်စားဘူးကျွန်တော်ထိလိုက်ရင်တော့ကျွန်တော်မခံတာအရင်တော့စိတ်ပေါ့เนาะအခုတော့ခံတယ်ဗျာเนาะခံတယ်အချိန်အဖြေပေးလိမ့်မယ်ဘယ်သူပါကောင်လဲဆိုတာเนาะထားလိုက်ပါကိုလို့ကိုလို့ဒါကိုအတွက်ကိုကြိုးရှိတယ်เนาะကိုလို့ကိုလုံးမှကိုတိုးတက်မှာเนาะသူများကြောင့်လိုက်ပြောနေလို့မတိုးတက်ဘူးဟုတ်ပြီလားမလုံးနဲ့နော်ချစ်တယ်အားလုံးเนาะအားလုံးချစ်တယ်ဗျာဆဲတဲ့ကောင်လည်းချစ်တယ်ဗလိန်တဲ့ကောင်လည်းချစ်တယ်တိုက်ခိုက်တဲ့ကောင်လည်းချစ်တယ်အားလုံးချစ်ကျွန်တော်ချစ်တဲ့သူတွေကိုအချစ်ဆုံးเนาะဟုတ်ပြီလားကဲမနေ့ကကျွန်တော်တို့အင်္ဂါနေ့12နာရီ10မိနစ်ကိုကျွန်တော်ကြိုင်မဲ့ဝမ်းချင်းလေးကတော့နှစ်ခွန်ဝမ်းချင်းဖြစ်ပါတယ်နော်အင်္ဂါနေ့12နာရီ10မိနစ်ကိုကျွန်တော်ကြိုင်မဲ့ဝမ်းချင်းလေးကတော့နှစ်ခွန်ဝမ်းချင်းမှာလက်မလေးမနေ့ရသေးနှိပ်ထားကြည့်ရှုသူက8000ပြီးတော့မယ်လက်မလိုက်တာ9000နဲ့အသေးတွေပေးတာနဲတယ်နော်လက်မတွေနှိပ်တာနဲနေတယ်လက်မတွေနှိပ်တာနဲနေတယ်အော်ကိုရိုမာတို့ကလည်းကဲဖ
ဖွဲ့ဝင်တွေကကိုလို့ဆရာရှိရကိုလို့နော်မနက်ဖြန်အင်္ဂါနေ့ကကျွန်တော်တို့ဖွဲ့ဝင်တွေမနက်ပြောရမလားညနေပြောရမလားတော့မသိဘူးပေါ့နော်ဝင်းကြီးကနှစ်ခုဝင်းကြီးဖြစ်ပါတယ်ခဏခုဝင်းကြီးမှာကျွန်တော်ကိုလင်းကဘာလေးတွေကြိုက်လဲနှစ်နဲ့ပတ်သက်လာရင်ပြောမယ်ခွန်နဲ့ပတ်သက်လာရင်ဘာလေးတွေကြိုက်လဲပြောပေးမယ်အဲ့ဒါပြီးရင်ကျွန်တော်ရဲ့မိတ်ဆွေတို့ရဲ့မဖြစ်မနေလိုအပ်တဲ့ကျွန်တော်ရဲ့စိတ်မာစတာကီပြောပေးမယ်အမြဲတမ်းမှန်တဲ့စိတ်မာစတာကီပေါ့နော်အဲ့ဒါလေးပြောမယ်ပြီးရင်ကျွန်တော်ကြိုက် main တင်ကွက်ပြောမယ်အဲ့ဒါပြီးရင်မနက်ဖြန်အင်္ဂါနေ့နေကုန်မှာဘာပါတယ်ကနန်းကိုတင်ထိုးဆိုတာလေးလည်းပြောပေးမယ်ဟုတ်ပြီလားကြိုက်လို့နော်ဝမ်းကြီးကနှစ်ခုဝမ်းကြီးမှာနော်နှစ်ခုဝမ်းကြီးဖြစ်ပါတယ်နှစ်ခုဝမ်းကြီးမှာကျွန်တော်ကိုလင်းနှစ်နဲ့ပတ်သက်တဲ့ကဏ္ဍလေးကိုလင်းကနှစ်ပတ်သက်လာရင်ဘာလေးကြိုက်လဲဆိုရင်20ရယ်23ရယ်25ရယ်29ရယ်ဆိုတဲ့ကဏ္ဍလေးကြိုက်ပါတယ်နှစ်နဲ့ပတ်သက်လာရင်ကိုလင်းကဘာကြိုက်လဲဆိုရင်20 23 25 29နဲ့ပတ်သက်လာရင်ဘာကြိုက်လဲကိုလင်းကကျမတို့ကနှစ်များကြာလာခဲ့မယ်ဆိုဘာလေးကတ်ထိုးရမလဲဆိုရင်ကျွန်တော်က20ရယ်23ရယ်25ရယ်29ရယ်နော်နဲ့ပတ်သက်လာရင်20 23 25 29အဲ့မှာဘာကဏ္ဍတွေတတိထားရမလဲဆိုတော့25နဲ့29တတိထားကြိုက်တယ်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးပါအားလုံးကျေးဇူးတင်ပါတယ်ချစ်ပေးကြတဲ့အတွက်နော်20 23 25 29နှစ်နဲ့ပတ်သက်တာအမှ25နဲ့29ကြိုက်တယ်ကဲအဲ့ဒါပြီးရင်ခုနှစ်ပတ်သက်တာပြောမယ်ခုနှစ်ပတ်သက်တာကြတော့80 83 85 89နော်ခုနှစ်ပတ်သက်လာရင်ကိုလင်းရေကျွန်တော်တို့ကဘာလေးကိုလင်းကြိုက်လဲဆိုရင်ကျွန်တော်က80 83 85 89အဲ့မှာ85နဲ့89တတိထားကိုရေးတဲ့အခုမှတဲ့ခလေးအိတ်လို့ဟုတ်ကဲ့ပါဗျာအခုလိုလာရောက်ကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်နော်ကျွန်တော်ကြည့်ရှုနေတဲ့ခုနှစ်သားသမီးအားလုံးကျေးဇူးတင်ပါတယ်နော်အခုလိုလာရောက်ကြည့်ရှုပြီးအားပေးတဲ့အတွက်ပေါကနန်းလေးတွေပဲဖြစ်ပါစေဖြစ်မှာပါကြိုးစားထားပါတယ်နော်ဝိုင်းကြီးကနှစ်ခွန်နှစ်နဲ့ပတ်သက်လာရင်20 23 25 29အဲ့မှာ25နဲ့29တတိထားခွန်နဲ့ပတ်သက်လာရင်80 83 85 89အဲ့မှာ85နဲ့89တတိထားကဲအဲ့ဒါပြင်ကျွန်တော်အကြိုက် main ကျွန်တော်အကြိုက်စိန်မာစတာကီကတော့မနက်ဖြန်အင်္ဂါနေ့အတွက်ကို933ကီနော်933ကီနော်ကျွန်တော်ရဲ့စိန်မာစတာကီကတော့933ကီဖြစ်ပါတယ်ကျွန်တော်ရဲ့စိန်မာစတာကီကတော့933ကီဖြစ်ပါတယ်ကဲအဲ့ဒါပြီးမနက်ဖြန်အင်္ဂါနေ့နေကုန်မှာ6ပါတဲ့ကဏ္ဍတင်ထိုးဗျာပတိပေးတာမဟုတ်ဘူးနော်ကိုထိုးမဲ့ကဏ္ဍမှာအခုဆိုရင်60နှစ်တင်ထိုးမယ်60တင်ထိုးမယ်အဲ့လိုမျိုးလေးနေကုန်မှာတင်ထိုးနော်ညနေဆိုလဲညနေမှာကိုထိုးမဲ့ကဏ္ဍမှာ6ပါတဲ့ကဏ္ဍကိုတင်ထိုးမနက်ဖြန်ကိုလည်းထိုးမှာ6ပါတဲ့ကဏ္ဍကိုနည်းနည်းတတိထားပါဗျာနော်မနက်ဖြန်အင်္ဂါနေ့နေကုန်မှာ6တလုံးကြမလားလို့နှစ်ဆိုင်နှစ်ပင်တော့ပေးထားတယ်ဗျာ3ပင်2ပင်ပေးထားတယ်နော်3ပင်ထပ်ပေးတော့မနက်ဖြန်6တလုံးကနေကုန်မှာကြောက်ကြမှာနော်ကျွန်တော်ပြောပြီးသွားပြီဆဲကျင်တဲ့ကောင်ဆဲပလိန်ကျင်တဲ့ကောင်ပလိန်နော်ဒူးရီသမားချင်းချင်းနဲ့ကျွန်တော်တိုက်ခိုက်တဲ့ချင်းတဲ့ကောင်တိုက်ခိုက်ကျွန်တော်ကတော့တိခံမယ်ကိုလို့ကိုလုံးမယ်နော်ဟုတ်ပြီလားကြောက်လို့မဟုတ်ဘူးနော်အချိန်ရဖြည့်ပေးလိမ့်မယ်တကွင်းဝင်အရင်ကြည်တယ်ဗျာနော်ရှင်ထဲမှာပဲထားမယ်ထားလိုက်အောင်မအားသေးဘူးကဲအဲ့ဒါပြီကျွန်တော်ကြိုက် main တင်ကွက်ပြောမယ်နော်ကျွန်တော်ကြိုက် main တင်ကွက်ကမနက်ဖြန်မနက်ကိုခွန်တစ်ကဲ23ရယ်28ကဲဖြစ်ပါတယ်ကျွန်တော်ကြိုက် main တင်ကွက်ကတော့81ကဲ23ရယ်28ကဲဖြစ်ပါတယ်
နော်ကျွန်တော်ကြိုက် main တင်ခွက်ကမနက်ဖြန်အင်္ဂါနေ့7 နာရီ10မိနစ်အတွက်ကိုကျွန်တော်ကြိုက် main တင်ခွက်ကတော့81က23ရယ်28ကဖြစ်ပါတယ်81က23ရယ်28